မင်္ဂလာပါရှင်မြမပြည်သူပြည်သားအပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ PPTV ဖွယ်သားတွေကဆုတောင်းမေတ္တာပို့သပါရယ်ခုတစ်ပတ်တွင်ဖြစ်ပေါ်ခဲ့တဲ့သတင်းတွေနဲ့ပတ်သက်ပြီးသတင်းကျဉ်းချုပ်ကိုကျွန်မစင်စင်ကတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ပထမဆုံးသတင်းအနေနဲ့မျိုးဆက်သစ်လူငယ်တွေရဲ့ပေးဆက်နှစ်နာခံပြီးတော်လှန်ရေးမှာတသားတဲ့ရည်တည်မှုတွေဟာအနာဂတ် Federal Democracy နိုင်ငံအသစ်မှာခန်းနာတဲ့သမိုင်းအဖြစ်တည်ရှိနေမှာဖြစ်တယ်လို့ NUG ယာယီသမ္မတကဂုဏ်ပြုစကားပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။ຫນွေဦးတော်လှန်ရေးမှာမျိုးဆက်သစ်လူငယ်တွေရဲ့ပေးဆက်နှစ်နာခံမှုစံတစ်တီထွင်မှုမြင်းမြန်ခိုင်မာတဲ့ယုံကြည်ချက်နဲ့တော်လှန်ရေးမှာတသားတဲ့ရည်တည်မှုတွေဟာအနာဂတ် Federal Democracy နိုင်ငံအသစ်မှာခန်းနာတဲ့သမိုင်းအဖြစ်တည်ရှိနေမှာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရအရာရေးသမ္မတဒေါက်တာလက်ရှိလာကဩဂုတ်12ရက် PP ဆိုင်ရာလူငယ်များနေ့မှာဂုဏ်ပြုစကားပြောကြားခဲ့ပါတယ်။ကျွန်တော်ရဲ့နှွေဦးတော်လှန်ရေးမှာရခိုင်နဲ့မတူတဲ့တော်လှန်ရေးနှီးနာတွေအများအများပေါ်ထွက်လာတာကိုတွေ့ရပါတယ်။ဒါဟာ generation set တွေရဲ့အခမ်းကဏ္ဍဘလောက်အထိကြီးမားတယ်ဆိုတာကိုဖော်ပြနေရဖြစ်တယ်။မျိုးဆက်သစ်လူငယ်တွေရဲ့စွန့်လွတ်နေတာခံမှုကြရအခမ်းကဏ္ဍကနေတော်လှန်ရေးကိုပကုံးတန်းတာဝန်ယူမှုတွေကြောင့်နှွေဦးတော်လှန်ရေးဟာရန်သူဖက်စစ်စစ်တပ်ကိုအမြင့်ဖြတ်ချေမှုန်းနိုင်မယ်ဆိုတာကိုယုံကြည်ပါတယ်လို့ပြောကြားခဲ့ပါတယ်။နွေဦးတော်လှန်ရေးမှာလူငယ်မျိုးဆက်သစ်တွေရဲ့အခမ်းကဏ္ဍကအရေးကြီးတဲ့နေရာမှာရှိနေပြီး generation set တွေရဲ့ပေးဆက်နှစ်နာခံမှုစံသစ်တည်ထွင်မှုမြင်းမြန်ခိုင်မာတဲ့ယုံကြည်ချက်နဲ့တော်လှန်ရေးမှာတသားတဲ့ရည်တည်မှုတွေဟာအနာဂတ် Federal Democracy နိုင်ငံအသစ်မှာခန်းနာတဲ့သမိုင်းအဖြစ်တည်ရှိနေမှာဖြစ်တယ်လို့ယာယီသမ္မတကဆက်လက်ပြောကြားခဲ့ပါတယ်။နိုင်ငံအတွင်းနေရာဒေသအသီးသီးကကွဲပြားစုံလင်ကြတဲ့မျိုးဆက်သစ်လူငယ်တွေရဲ့ပေးဆက်နှစ်နာခံမှုစံသစ်တည်ထွင်မှုမြင်းမြန်ခိုင်မာတဲ့ယုံကြည်ချက်နဲ့တော်လှန်ရေးမှာတသားတဲ့ရည်တည်မှုပကုံးထန်းတာဝန်ယူမှုတွေကိုအလေးနက်ထားဂုဏ်ယူလေးစားတယ်လို့လည်းယာယီသမ္မတကပြောကြားခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြံဖတ်ဆက်ကောင်စီဟာ NUG အစိုးရနဲ့ပြည်သူ့ကြားအထင်လွဲမှုဖြစ်အောင်အကွက်စင်လှုပ်ဆောင်နေရလို့ယာယီသမ္မတကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။ကျန်းဖက်စက်ကောင်စီဟာ NUG အစိုးရနဲ့ပြည်သူ့ကြားအထင်လွဲမှုဖြစ်အောင်အကွက်စင်လှုပ်ဆောင်လာနေရတယ်ရှိရလို့အမျိုးသားညီညွတ်ရေးအစိုးရအရာရေးသမ္မတဒေါက်တာလက်ရှိလာကဩဂုတ်လ15ရက်အမျိုးသားညီညွတ်ရေးအစိုးရရဲ့28ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးမှာပြောကြားခဲ့ပါတယ်NUG အစိုးရနဲ့ပြည်သူ့ကြားအထင်လွဲမှုဖြစ်အောင်အကွက်ဆယ်လှုပ်ဆောင်လာနေရရှိပါတယ်။နောက်ပြီးတော့ NUG အစိုးရအတွင်းအတွင်းဝန်ကြီးများအကြားအချင်းချင်းနားလည်မှုမရှိအောင်လှုပ်လာတာတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မိမိတို့ရည်မှန်းချက်ပန်းနိုင်ဖြစ်တဲ့ဆီယနာရှင်နဲ့ဆီယနာရှင်ဟူသမျှကိုအဆုံးသက်တိုက်ဖြတ်ရေးအနာဂတ် Federal Democracy နိုင်ငံတည်ထူထောင်ရေးတို့ကိုမျက်ခြေမပြတ်တဆိုင်မမတ်လှုပ်ဆောင်မှုလိုပါတယ်လို့ယာယီသမ္မတကတိုက်တွန်းပြောကြားခဲ့ပါတယ်။အားလုံးရဲ့ဝိုင်းဝန်းကြိုပမ်းမှုကြောင့်အကြမ်းဖက်ဆက်တက်လုံးဝပြိုလဲမှုနေပါဖြစ်ပြီးထိမရသိမရအခြေအနေကိုရောက်နေပြီဖြစ်ကြောင်းဒီလိုအခြေအနေမှာစစ်ကောင်စီကတော်လှန်ရေးအဖွဲ့ကိုအာရုံသွားအောင်စိတ်တက်စစ်စင်ရင်ပုံမလှုပ်ဆောင်လာပြီးညညမှုပြက်ပြားအောင် local PDF နဲ့ PDF တွေကြားသွေးခွဲမှုတွေလှုပ်ဆောင်နေရလို့ယာယီသမ္မတကပြောကြားခဲ့ပါတယ်။ပြည်သူအသက်နဲ့ရင်းနှီးပေးဆက်ရတဲ့ခုခံတော်လှန်စစ်ရဲ့တာဝန်ဝတ္တရားတွေကိုအမြဲတမ်းအလေးနက်ထားထမ်းဆောင်ကြဖို့တိုက်တွန်းချင်ပါတယ်။ကျွန်တော်တို့ရဲ့တတိလလွတ်ပေါ်ရမှုအနေငယ်ဟာယာနဲ့ချီထောင်နဲ့ချီတော့ပြည်သူလူထုကိုဒုက္ခဆင်းရဲတွေကိုပုံမိုစေပါလိမ့်မယ်ဒါကိုအထူးသတိပြုရှောင်ကျဉ်နိုင်မှုကျွန်တော်အနေနဲ့သတိပေးချင်ပါတယ်လို့ယာယီသမ္မတကဆက်လက်ပြောကြားခဲ့ပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ပြည်သူကိုအကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေတဲ့အကြမ်းဖက်စစ်သား54ဦးကိုတရက်တာအတွင်းတော်လှန်ရေးတပ်ဖွဲ့တွေကရှင်းလင်းနိုင်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်ပြည်သူကိုအကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေတဲ့အကြမ်းဖက်စစ်သားအယောက်54ဦးကိုတရက်တာအတွင်းတော်လှန်ရေးတပ်ဖွဲ့တွေကပြည်သူခုခံတော်လှန်စစ်အယရှင်းလင်းနိုင်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရပြည်ရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ဩဂုတ်10ရက်ကဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်54ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ23ဦးအထိခုခံတိုက်ခိုက်နိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။တဘေကျင်းမြို့နယ်မှာအကြမ်းဖက်စစ်တပ်ရဲ့ကားနှစ်စီးကို PDF ကမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ငေါင်းစွန်ကြိုက်ထူကြိုက်မယောကော့ကရိတ်မြို့နယ်တွေကအကြမ်းဖက်စစ်အုပ်စုကို PDF က drone နဲ့ဘုံကျဲတိုက်ခိုက်နိုင်ခဲ့ကြောင်းအကြမ်းဖက်စစ်တပ်ဘက်ကလည်းဝက်လက်မြို့နယ်ကိုဘုံကျဲတိုက်ခိုက်ခဲ့သလိုဂံကောမြို့နယ်ကိုလည်းလက်နက်ကြီးတွေနဲ့ရန်တပ်ပစ်ခတ်တာတွေပြုလုပ်ခဲ့တယ်လို့ဖော်ပြထားပါတယ်ဆလတ်တင်ဆက်ပေးမယ့်တင်ကတော့နေမီးရှို့ဖျက်ဆီးခံရတဲ့ပြည်သူတွေအတွက်ဆင်အနာသိမ်းမှုစန့်ကျင်ရေးကော်မတီကိုရီးယားကထောက်ပံ့ခဲ့တဲ့တင်ပြပေးဖြစ်ပါတယ်ရှင်
အချမ်းဘတ်စစ်တပ်ရဲ့နေအိမ်တွေကိုမိရှို့ဖျက်ဆီးမှုကိုခံခဲ့ရတဲ့ပြည်သူတွေအတွက်အိမ်တလုံးအတွက်ကြက်နှစ်သိန်းထောက်ပံ့ခဲ့တယ်လို့ဆန္ဒသိမ်းမှုစန့်ကျင်ရေးကော်မတီကိုရီးယားကထုတ်ပြန်ထားပါတယ်။အိမ်တလုံးကြက်နှစ်သိန်းနဲ့အိမ်အလုံးပေါင်း၁၀၈လုံးရပါမယ်လို့ဆန္ဒသိမ်းမှုစန့်ကျင်ရေးကော်မတီကိုရီးယားရဲ့တာဝန်ရှိသူတဦးကပြောပါတယ်။ဆန္ဒသိမ်းမှုစန့်ကျင်ရေးကော်မတီကိုရီးယားကစီစဉ်ပြုတ်လုခဲ့တဲ့ဖူဆန်ဟေဝန်တန်ဒေါ်လာရန်မုံငွေခီးစဉ်ကရရှိလာတဲ့ရန်မုံငွေ1,380ကျော်မြန်မာကျပ်ငွေအနေနဲ့1,210ကျော်ကနေယာယီတဲတွေပြန်လည်တိစောက်ရေးအတွက်လှုပ်ဆောင်ခဲ့တာဖြစ်တယ်လို့ဖော်ပြထားပါတယ်။အခုလှူဒန်းမှုကိုအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကတဆင့်ထောက်ပံ့လှူဒန်းခဲ့တာဖြစ်ပြီးနှွေဦးဒေါ်လာရန်မုံငွေခီးစဉ်တို့လိုက်ပါခဲ့ကြတဲ့တောင်ကိုရီးယားရောက်ရဲဘော်ရဲမေများနဲ့ခီးစဉ်ဖြစ်မြောက်စေရန်အဖက်ဖက်ကအကူအညီပံ့ပိုးပေးကြသူအားလုံးကိုအထူးလေးစားဂုဏ်ယူစွာနဲ့ကျေးဇူးတင်တယ်လို့ဆက်လက်ဖော်ပြထားပါတယ်ရှင်။ဆလတ်တင်ဆက်ပေးမယ့်တဲ့ကတော့ရှမ်းပြည်နယ်အတွင်းကနန်းစီရီယံဝန်ထမ်းတွေကိုအကြံဖတ်စစ်တပ်ရဲ့အရန်အင်အားအဖြစ်ဖွဲ့စည်းဖို့လှုံ့ဆော်နေရဆိုတဲ့သတင်းပဲဖြစ်ပါရဲ့ရှင်။ရှမ်းပြည်နယ်တောင်ပိုင်းအတွင်းကနန်းစီရီယံဝန်ထမ်းတွေကိုအကြံဖတ်စစ်တပ်ရဲ့အရန်အင်အားအဖြစ်နဲ့ဖွဲ့စည်းဖို့အတွက်လှုံ့ဆော်နေရလို့ပြည်သူတွေရဲ့သတင်းပို့ပို့ချက်အရာသိရပါဗျ။အကြံဖတ်စစ်တပ်ကပြည်သူစစ်မဟာဗျူဟာဖော်ဆောင်မှုအတွက်အကြံဖတ်စစ်တပ်ရဲ့အရန်အင်အားတွေကိုပြည်သူစစ်တပ်ရင်အသွင်နဲ့ဖွဲ့စည်းရမယ်ဆိုပြီးညွှန်ကြားချက်ထဲမှာဖော်ပြထားပါဗျ။PVTV ကလက်ခံရရှိထားတဲ့စာရွက်ထဲမှာတော့အကြံဖတ်စစ်တပ်ရဲ့အရှေ့ပိုင်းတိုင်းစစ်ဌာနချုပ်နေမြေအတွင်းပြည်내ရုံးတွေတောင်ကြီးခရိုင်ကလောခရိုင်ပဝုကိုပိုင်အုပ်ချုပ်ခွင့်ရဒေသနဲ့ဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသတို့ကခရိုင်ရုံးနဲ့မြို့နယ်အလိုက်ဝန်ထမ်းတွေကြားမှအလုံးကိုစည်ရင်းပြုစုဖို့အတွက်ဖော်ပြထားတာတွေ့ရပါတယ်။အဲ့ဒီစာထဲမှာတော့အကြံဖတ်စစ်တပ်လက်ပါစီရဲတပ်ဖွဲ့ရဲ့စည်ရင်းကိုထည့်သွင်းမကောက်ခံမှုအတွက်လည်းဖော်ပြထားပါတယ်။သတင်းပေးပို့လာတဲ့ဖျဲသီးရဲ့ပြောပြချက်အရတော့အဆိုပါစာထုတ်ပြန်လိုက်တဲ့အတွက်နန်းစီရီယန်တွေကပါစစ်တပ်ရမှာကြောက်လို့ထွက်ပြေးနိုင်တယ်လို့ဆိုထားပြီးတော့အမျိုးသားညီညွတ်ရေးအစိုးရပြည်သူ့ကာကွယ်ရေးတပ်မတော် PDF အပါအဝင်မဟာမိတ်ပူးပေါင်းတပ်တွေတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးတပ်တွေနဲ့တိုက်ခိုက်ရတဲ့တိုက်ပွဲတွေမှာရှုံးနိမ့်လာတဲ့အကြမ်းဖက်စစ်တပ်ကနှီးမျိုးစုံအုံပြုပြီးတော့အင်အားဖြည့်တင်းမှုတွေလှုပ်ဆောင်နေပါတယ်ဆလတ်တင်ဆက်ပေးမယ့်တင်ကတော့အမှတ်တစစ်ဒေသမှာဇွန်လတလရဲတိုက်ပွဲပေါင်း439ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သား400တေဆုံးခဲ့တဲ့သတင်းပဲဖြစ်ပါရဲ့ရှင်။အမှတ်တစစ်ဒေသဖြစ်တဲ့စကိုင်းတိုင်း၊မကွေးတိုင်း၊မန္တလေးတိုင်း၊ရှမ်းပြည်နယ်မြောက်ပိုင်းတို့မှာဇွန်လထဲမှာတိုက်ပွဲပေါင်း439ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သား400တေဆုံးက954ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ဒီတိုက်ပွဲတွေကိုအမှတ်တစစ်ဒေသကုတ်ကဲမှုအောက်ရှိတဲ့ PDF ပကဖနဲ့ IAO ပူးပေါင်းအဖွဲ့တွေကဆင်နွှဲခဲ့တာဖြစ်ပြီးတော်လန်ရေးရဲဘော်တွေဘက်က26ယောက်တော်လန်ရေးအတွက်အသက်ပေးလူခဲ့ရက59ယောက်ထိခိုက်ဒဏ်ရာရရှိခဲ့လို့ဖော်ပြထားပါတယ်။ရန်သူထံလက်နက်မျိုးစုံ26လက်နဲ့ခဲယမ်းမီးကြောင်အမြောက်အများသိမ်းဆည်းရမိခဲ့လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆလတ်တင်ဆက်ပေးမယ့်တဲ့ကတော့ဘင်္ဂလားဒေ့အစိုးရပိုင်ဘဏ်ကအကြမ်းဖက်စစ်ကောင်စီလက်အောက်ခံဘဏ်တစ်ခုရဲ့ငွေစင်းတွေကိုပိတ်သိမ်းခဲ့တဲ့တင်ပြဖြစ်ပါရရှင်ဘင်္ဂလားဒေ့နိုင်ငံအစိုးရပိုင်နဲ့ဆိုနာလီဘဏ်ဟာ၎င်းတို့ထံမှဖွင့်လှစ်ထားတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံဘဏ်တစ်ခုရဲ့ငွေစင်းတွေကိုပိတ်သိမ်းလိုက်တယ်လို့ Bina News ကဖော်ပြချက်အရသိရပါတယ်ပိတ်သိမ်းခံရတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံဘဏ်တွေဖြစ်တဲ့မြန်မာနိုင်ငံခြားကုန်သွယ်မှုဘဏ် MFTB နဲ့မြန်မာယင်းနှိမ့်နယ်မှုနဲ့ကုသရောင်းဝယ်ရေးဘဏ် MICB ဘဏ်တို့ဟာငွေစင်းဒေါ်လာ 1.1 တန်းအနန္တရာဖြစ်တယ်လို့ဖော်ပြထားပါတယ်။အမေရိကန်ပြည်ထောင်စုဘဏ္ဍာရေးဝန်ကြီးဌာနနိုင်ငံခြားပိုင်ဆိုင်မှုထိန်းချုပ်ရေးယုံ OFAC ဟာပြီးခဲ့တဲ့ရက်ပိုင်းကစတင်ပြီးအကြမ်းဖက်စစ်ကောင်စီလက်အောက်ခံဘဏ်တစ်ခုကိုတံခတ်ပိတ်ဆို့လိုက်တာဖြစ်ပြီးအဲ့ဒီဘဏ်တစ်ခုနဲ့ဆက်ဆက်နေတဲ့နိုင်ငံတကာစီးပွားရေးလုပ်ငန်းတွေနဲ့ဘဏ်လုပ်ငန်းတွေကိုပါအေးအေးယူမယ်လို့ထုတ်ပြန်ထားတာဖြစ်ပါတယ်။အပိတ်ခံရတဲ့ငွေစင်းတွေကိုပြန်ဖွင့်ပေးဖို့မြန်မာအကြမ်းဖက်စစ်တပ်ဘက်ကဘင်္ဂလားဒေ့နိုင်ငံဆိုနာလီဘဏ်ကိုတောင်းဆိုခဲ့ပေမဲ့ငင်းပယ်ခံခဲ့ရပြီးငွေစင်းတွေကငွေတွေကိုတခြားဘဏ်တွေစီလွှဲပြောင်းခိုင်းတာကိုလည်းငင်းပယ်ထားတယ်လို့သိရပါတယ်။ဆရာတင်ဆက်ပေးမယ့်တဲ့ကတော့နေပယ်ဘောင်းဆောင်မှာရှုံးနေနေတဲ့အကြမ်းဖက်စစ်တပ်ကိုမြစ်ဖက်ဝိုင်းပတ်ချိန်မုံမယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနကဖော်ပြခဲ့တဲ့သတင်းပဲဖြစ်ပါရဲ့ရှင်။နိုင်ငံရေးစီရေးစီးပွားရေးတန်တမာရေးအစရှိတဲ့နေပယ်ဘောင်းဆောင်မှာကြာဆုံးနေတဲ့အကြမ်းဖက်စစ်တပ်နဲ့စစ်ကောင်စီကိုနည်းနည်းမှနားခွင့်မပေးဘဲအမြင့်ပြတ်တဲ့အထိဝိုင်းပတ်ချိန်မုံရမယ့်တော်လန်ရေးရဲ့အဆုံးဖြတ်ကာလကိုမကြမီရောက်ရှိလာတော့မှဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဩဂုတ်လ18ရက်85နှစ်မြောက် KND တက်မတော်နေ့သို့ပေးပို့တဲ့ဂုဏ်ပြုတော်ဝင်တော်မှာဖော်ပြထားပါတယ်။
အကြံဖတ်စစ်တပ်ဟာ2022ခုနှစ်ဒီဇင်ဘာလကစတင်ပြီးလေကြောင်းတန်ကြက်ကလက်နက်ကြီးအမြောက်အတွဲလိုက်ပစ်ဒုံးတွေအသုံးပြုပြီးအင်အားလွန်ကျုံတဲ့ KNY ပြည်နယ်ကိုထိုးစစ်ဆင်နေပြီးဘလောက်ပဲရုပ်ပိုင်းဆိုင်ရာအင်အားသာလွန်နေပေမဲ့အကြံဖတ်စစ်တပ်ဟာ KNY ပြည်စစ်မြေပြင်မှာအလို့လဲရှုံးနေနေပြီလို့ဖော်ပြထားပါတယ်။ KNY တပ်မတော် KNY အမျိုးသားကာကွယ်ရေးတပ်နဲ့တခြားသောတော်လှန်ရေးတပ်ဖွဲ့တွေရဲ့ထပ်တန့်ပြင်းပြလာတဲ့တော်လန်တိုက်ခိုက်လို့စိတ်စည်ရေးဆွရင်နဲ့ပူပေါင်းအားထုတ်မှုတွေကိုကာကွယ်ရေးဝန်ကြီးဌာနကအလေးနက်ဦးညွတ်ဂုဏ်ပြုတယ်လို့လည်းတဝန်လွှာမှာဖော်ပြထားပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မဟာဗျူဟာထိုးစစ်ဆင်နွှဲရေးအတွက်ဒေတာမရွေးတော်လန်ရေးတိုက်ပွဲဝင်ဖို့နဲ့အမိတ်တခုထဲမှာအောက်မှာပါဝင်တိုက်ခိုက်ဖို့လိုတယ်လို့ NUG ကာကွယ်ရေးဝန်ကြီးဦးရီမွန်ကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။စစ်စင်ရေးမဟာဗျူဟာနောက်တဆင့်ကိုတက်လှမ်းဖို့အတွက်ဒုအင်အားတည်ဆောက်ပြီးတော့တခုတည်းသောအင်အားတခုတည်းသောအစီအစဉ်အောက်မှာထိုးစစ်ဆင်နွှဲရေးအရေးကြီးတဲ့ပြင်ဆင်မှုပြုလုပ်နေတယ်လို့ကာကွယ်ရေးဝန်ကြီးဦးရင်မွန်ကလွတ်လပ်တဲ့အာရှအသံ RFA အင်တာဗျူးမှာပြောကြားထားပါဗျ။ဒီအစီအစဉ်မှာပါဝင်ဖို့အရေးကြီးတဲ့အချက်နှစ်ချက်ကနံပါတ်၁ဒေတာဆွဲမထားဘဲနဲ့ဒေတာမျိုးတော်လန်ရေးလိုအပ်ချက်အရတိုက်ပွဲဝင်နိုင်စွမ်းရှိရမယ်။နံပါတ်၂အချက် one command one strategy တခုတည်းသောအမိတ်ဘေးကွက်ကဲမှုတခုတည်းသောစစ်စင်ရေးအစီအစဉ်အောက်ကပါဝင်တိုက်ခိုက်ရေးဟာအထူးအထည့်ပြီးတော့ဆောင်ရွက်ရမယ့်ကိစ္စဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးကပြောကြားထားပါတယ်။အကြံဖတ်စစ်တပ်နဲ့တိုက်ပွဲနှစ်နှစ်ကျော်အတွင်းမှာပီရက်ရဲဘော်တွေရောတော်လိုင်းရဲဘော်တွေရောတိုက်ပွဲအတွေ့အကြုံကောင်းကောင်းနဲ့တိုက်ရိုက်ခိုက်ရေးလဲပို့ပြီးတော့ပြေဝလာပြီလို့ဆက်လက်ပြောကြားထားပါတယ်။ကျွန်တော်တို့ဖြစ်နိုင်ခြေတွေကတော့အများကြီးရှိပါတယ်။အဲ့ဒီအခြေအနေမှာတော်လိုင်းရဲ့အောင်ပွဲခံနေပြီလို့ပြောနိုင်တဲ့အခြေအနေမျိုးလဲဖြစ်နိုင်တယ်လို့စစ်ကောင်စီအထုတ်ပြင်တဲ့ကာလမျိုးလဲဖြစ်နိုင်တယ်လို့ကျွန်တော်တို့အနေနဲ့ဆွေးနွေးလိုပါတယ်လို့ကာကွယ်ရေးဝန်ကြီးကပြောပါတယ်။လက်ရှိအချိန်မှာပီရီယက်တက်ဖွဲ့ပေါင်း300ကျော်ကိုဖွဲ့စည်းနိုင်ခဲ့သလိုပြည်သူ့ကာကွယ်ရေးအဖွဲ့ကမြို့နယ်ပေါင်း260မှာရဲကြီးမြို့နယ်ခရိုင်တိုင်းအဆင့်ဆင့်အင်အားသိမ်းနဲ့ချီပြီးတော့ရှိရလို့လည်းသိရပါဗျ။အခုနောက်ဆုံးတင်ဆက်ပေးမယ့်တင်ကတော့အကြံဖတ်စက်ကောင်စီဟာဘာသာတရားတွေကိုအသုံးချပြီးအကြံဖတ်မှုတွေကျွလွန်နေတာကိုကန့်ကွက်ကြဖို့ဒေါက်တာဆဆာကတိုက်တွန်းခဲ့တဲ့တင်ပေးဖြစ်ပါတယ်ရှင်။အကြံဖတ်စက်ကောင်စီဟာဘာသာတရားတွေကိုအသုံးချပြီးအကြံဖတ်မှုတွေကျွလွန်နေတာတွေနဲ့အမုန်းစကားတွေကိုသုံးပြီးဘာသာရေးအလွဲသုံးစားလုပ်နေတာတွေကိုကန့်ကွက်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ PP ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာဆဆာကအမေရိကန်ချီကာဂိုမြို့မှာဩဂုတ်လ14ရက်ကကျင်းပတဲ့ကမ္ဘာဘာသာတရားများညီလာခံမှာဘာသာရေးခေါင်းဆောင်တွေကိုတိုက်တွန်းခဲ့ပါတယ်။ငြိမ်းချမ်းရေးနဲ့လွတ်လပ်ရေးအတွက်စူးစမ်းအထောက်ပြီးအမုန်းစကားတွေကိုရှုံချဖို့နဲ့ဘာသာရေးကိုအလွဲသုံးစားလုပ်မှုတွေဟာမှန်မှန်ကန်ကန်သက်သေပြဖို့ဘာသာရေးကောင်းဆောင်တွေရဲ့အရေးကြီးတဲ့တာဝန်ကိုထမ်းဆောင်ကြဖို့မြစ်တာရက်ခံလိုက်ပါတယ်ပြည်အောင်စုဝန်ကြီးဒေါက်တာဆဆာကပြောကြားခဲ့ပါတယ်ဒါအပြင်စစ်တပ်ကအာဏာသိမ်းတာကိုဗုဒ္ဓဘာသာခရစ်ယာန်ဟိန္ဒူမွတ်စလင်စတဲ့ဘာသာပေါင်းစုံကပုတ်ကိုရီးယားလက်မခံပဲစီးလုံးညီညွတ်စွာကန့်ကွက်ကြကြောင်းကိုလည်းပြည်အောင်စုဝန်ကြီးကထည့်သွင်းပြောကြားထားပါတယ်အဲ့ဒီအမေရိကန်နိုင်ငံချီကာဂိုမြို့ရှိကမ္ဘာဘာသာတရားများညီလာခံကိုကုလသမဂ္ဂထွေထွေတွင်ရင်းမှုချုပ်အန်တိုနီယိုဂူတာရက်အပါအဝင်ဘာသာရေးပေါင်းစုံကခေါင်းဆောင်တွေတက်ရောက်ခဲ့ကြပါတယ်။ဒါကတော့ဒီပတ်တွင်းဖြစ်ပေါ်ခဲ့တဲ့သတင်းအကျဉ်းချုပ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။